မြန်မာနိုင်ငံအနှံ့နီးပါးရေကြီးရေလျှံနှင်းမြုပ်မှုကြောင့်လူသက်ပေါင်းများစွာတည်ကျင်နေရပေမဲ့အစိုးရတရက်ဖြစ်ခံယူထားတဲ့အာဏာသိမ်းစစ်ကောင်စီရဲ့ရေးပေါ်တုံ့ပြန်မှုအပေါ်ပြည်သူတွေအကြားဝေဖန်မှုတွေမြင့်တက်နေပါသည်။ရေပေးကြောင့်စက်တင်ဘာ23ရက်နေ့နေ့လယ်အထိတနိုင်ငံလုံးမှာလူ33ဦးသေဆုံးခဲ့တယ်လို့စစ်ကောင်စီကပြောဆိုပေမဲ့ရေပေးတဲ့ဒေသတွေမှာလူရာခဏန်းအထိသေဆုံးခဲ့ရတယ်လို့လူမှုကယ်ဆယ်ရေးတာဝန်ရှိသူတွေကလွတ်လပ်တဲ့သတင်းမီဒီယာတွေကိုပြောဆိုကြပါသည်။တစ်ဖက်မှာရေပေးသိမ်းမှုကြောင့်ပြည်သူတွေရဲ့အိုးအိမ်ပိုင်ဆိုင်မှုတွေဆုံးရှုံးခဲ့ရပြီးစစ်ကောင်စီဘက်ကလိုအပ်တဲ့အရေးပေါ်ကယ်ဆယ်ရေးလုပ်ငန်းတွေချက်ချင်းဆောင်ရွက်တာမရှိဘူးလို့ဝေဖန်မှုတွေလည်းရှိနေတာပါပြည်သူတို့ကတော့လက်ရှိအုပ်ချုပ်နေသူဟာအရေးပေါ်ရန်ပုံငွေတွေချက်ချင်းထုတ်ပေးပြီးကယ်ဆယ်ရေးလုပ်ငန်းတွေလုပ်ရမှာဖြစ်တယ်လို့တဘာဝဘေးမလာခင်ရေရှမ်းနာတွေမဖြစ်ဖို့ဆယ်တွေကိုရေကြိုးဖောက်ထားတယ်လို့ပြောပါတယ်လက်ရှိအုပ်ချုပ်နေတဲ့သူကလည်းဒါအထူးအတည့်ရနေတယ်ပေါ့နော်အော်ဒါဒီနေ့ဒီဖြစ်ပြီးလက်ရှိမှာသူကရံမုံမူပေါ့ရံရံမုံမူပေါ့အဲ့ရံမုံမူချက်ချင်းထုတ်ပြီးကယ်ဆယ်ရေးလုပ်ငန်းတွေတစ်ခုချင်းကြီးသူကပါကယ်ဆယ်ရေးမှမလုပ်ဘူးနောက်တစ်ခုကကျွန်တော်တို့ကဒီဘဝ BND ရေဆိုတော့เนาะကျွန်တော်တို့မိုးလီဝသဇလားပြည်ပြဘဝအဖွဲ့လေးရှိတယ်เนาะဆယ်ဆယ်မြောင်းနဲ့ဟိုဖက်ဒရီနဲ့ဆယ်မြောင်းလေးရှိပြီးတော့เนาะကျွန်တော်တို့ကဒီဆယ်တွေကသဘောပင်နဲ့မလာခင်ဆယ်တွေကိုရေကျူဖောက်ထားဖို့လိုတော့ဗျာအခုကျမှဒုံးကြီးကိုဆယ်ပြေရေရှမ်းတာနဲ့ဒေါ်ပြီးချက်ချင်းပြည့်တဲ့ကောင်မှာသူကတည်းရအမိလေးလို့ဖြစ်ဖြစ်အာနာတိနဲ့သူနဲ့ဖြစ်ဖြစ်အဲ့ဒီမှာပေါ့နော်ကယ်ဆယ်ရေးလုပ်ငန်းတွေဘာမှမလုပ်တာတော့တွေ့နေရစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့စက်တင်ဘာ23ရက်နေ့လယ်အထိစည်ရင်းတွေအရရေကြီးရေရှမ်းမှုကြောင့်အင်ဂျီပေါင်း 4,000 ကျော်ပြောင်းရွှေ့ပေးခဲ့ရပြီးရေပေးကယ်ဆယ်ရေးစခန်း 189 ခုမှာနေရာချထားပေးတယ်လို့ဆိုပါတယ်ဒါအပြင်ရေစီးရေလာကောင်းမွန်ရေနဲ့ရေအမြန်ကျဆင်းရေးအတွက်သက်ဆိုင်ရာဝန်ကြီးဌာနတွေစစ်တပ်ကအင်ဂျင်နီယာတပ်ဖွဲ့တွေနဲ့ဆက်ရန်တရားတွေတုံးပြီးဆောင်ရွက်ဖို့စစ်ကောင်စီဥက္ကဋ္ဌကညွှန်ကြားခဲ့တယ်လို့သူကပြောပါတယ်။တစ်ဖက်မှာရေပေးကယ်ဆယ်ရေးမှာပါဝင်နေကြတဲ့လူမှုအဖွဲ့အစည်းတွေကိုကျေးဇူးတင်ကြောင်းနဲ့ကိုကြီးဆောင်ရှာမှုတွေဆက်လက်ဆောင်ရွက်နိုင်ဖို့ကိုလည်းမြစ်တာရက်ခံထားတာပါ။မွန်ပြည်နယ်ခြေစိုက်လူမှုကယ်ဆယ်ရေးအသင်းတင်းရဲ့တာဝန်ရှိသူကတော့ရေပေးတဲ့ဒေသတွေကိုတွားရောက်ကူညီခြင်းပေမဲ့ကန့်သက်တာတွေရှိနေတယ်လို့တာဝန်တိုင်းကိုပြောပါတယ်။ဟိုကန့်သက်တာတွေရှိတဲ့အတွက်ဒီမှာတွားရေးလာရေးပေါ်လည်းဒီကိစ္စဥပမာဆိုရင်တို့ဒီရဒီကကလည်းအဲ့ဒီဘက်ကိုသွားကူညီနေတယ်။အကူအညီဖို့အတွက်ကျွန်တော်တို့လင်းခီးမှာအနေထားတွေအများကြီးပေါ့နော်ဆက်ဆဲနေတိုင်းကြုံတာ။နောက်ဒီကဘာဖြစ်လဲဆိုလက်ရှိကသာဝန်ကြီးကိစ္စရောရရလေးလေးညီငါလုံးမပြည့်လေကြတော့ဘူး။အများကြီးအားနေရောအဓိကစီမံခန့်ခွဲမှုအားနေတယ်လို့တောင်တရုတ်ပင်လယ်မှာတိုက်ခတ်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းယာဂီအရှိန်ကြောင့်စက်တင်ဘာ10ရက်နေ့ကစပြီးမြန်မာနိုင်ငံအနှံ့ပြားမှာမိုးအဆက်မပြတ်ရွာသွန်းခဲ့တဲ့အတွက်ချောင်းရည်မြစ်ရည်မြစ်တက်မှုတွေကနေရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့တာပါအဲ့ဒီအတွက်ကြောင့်နေပြည်တော်ပါဝင်တိုင်းနယ်ပြည်နယ်ခုနှစ်ခုမှရှိတဲ့မြို့နယ်ပေါင်း34မြို့နယ်မှာလူဦးရေ 23,000 ကျော်ရေပေးသင့်ခဲ့ရတယ်လို့စက်တင်ဘာ23ရက်နေ့မှာစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်ရေပေးသင့်မှုပေါ်လိုအပ်တဲ့ကူညီထောက်ပံ့မှုတွေပြန်လည်ထူထောင်ရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးအမျိုးသားသဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုကော်မတီလုပ်ငန်းညီနိုင်စည်းဝေးကိုစက်တင်ဘာ23ရက်နေ့မှသာပြုလုပ်ခဲ့တာပါအခုရေပေးမှာသူ့ကိုယ်သူယာယီသမရဝင်ကြီးချုပ်စစ်ကောင်စီဥက္ကဋ္ဌနဲ့တပ်မတော်ကာကွယ်ဦးကြီးချုပ်အပါအဝင်နိုင်ငံရဲ့အမြင့်ဆုံးယာတုလေးနေရာအထိရယူထားတဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကတော့ရေပေးဖြစ်ပြီး၄ရက်မြောက်နေ့ဖြစ်တဲ့စက်တင်ဘာ23ရက်နေ့မှသာလူမြင်ကွင်းထဲပေါ်ထွက်လာတာပါမြန်မာအာဏာသိမ်းစစ်တပ်ရဲ့ရေဘေးအပေါ်ကူညီဆောင်ရွက်မှုတွေကိုပြည်သူတွေကတော့အိမ်နီးချင်းထိုင်းစစ်တပ်နဲ့ခိုင်နှိုင်းပြီးပြင်းပြင်းထန်ထန်ဝေဖန်မှုတွေလည်းရှိနေတာဖြစ်ပါတယ်။အဲ့ဒီထဲမှာဗတ်စုံ3ရဟတ်ယင်အပါအဝင်ရဟတ်ယင်ပေါင်း80နီးပါးပိုင်ဆိုင်ထားတဲ့မြန်မာစစ်တပ်ဟာရေဘေးသင့်ပြည်သူတွေကိုလေကြောင်းကနေကူညီကယ်ဆယ်ဆောင်ရွက်ပေးတာတွေ့ရသေးပါဘူး။ဝိုင်းရင်နိုင်ငံသမားဦးဖေတန်းကပြည်သူတွေသဘာဝဘေးအန္တရာယ်ခံစားနေရချိန်မှာမတည်တဲ့နာမတည်ရအောင်ချိန်နဲ့တပြေးညီကူညီကယ်ဆယ်ရေးတွေလုပ်ပေးဖို့လိုအပ်တယ်လို့ထောက်ပြပါတယ်။ဒီလိုအစိုးရအနေနဲ့ကဘာဖြစ်ဖြစ်ပေါ့ဒီလိုပြည်သူတွေတဘာဝပြည်ရနေခံစားနေရတဲ့အချိန်မှာအရှင်နဲ့တပြေးညီတုံ့ပြန်ဖို့လိုတယ်ပေါ့။နော်အရှင်နဲ့တပြေးညီတုံ့ပြန်မှပိုပြီးချီရောက်တဲ့အခွင့်အရေးဖြစ်မှာပေါ့။မတည်နေတာမတည်ရအောင်ဒုက္ခမဖြစ်အောင်ဒုက္ခမဖြစ်အောင်မဖြစ်အောင်ပေါ့နော်။ဒါအရှင်ကတော်တော်ကိုဒီအရေးပေါ်အရှင်ကအရှင်ကအဓိကကြပါလေ။ဒါကြောင့်အရှင်နဲ့တပြေးညီတုံ့ပြန်နိုင်ဖို့ဘူမိကယ်ဆယ်ရေးလုံခြုံရေးကိုလုပ်ပေးဖို့ဟိုအစိုးရမှအဆင်သင့်ဖြစ်နေရမယ်ဆိုတော့အကျဉ်းအရအလိုအမှတ်ချက်ပြုရှိမှာရောစက်ကောင်စီကတော့ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်နေတဲ့နေရာဒေသအလိုက်သတင်းချက်လက်လွဲကူလျင်မြန်စွာချိတ်ဆက်နိုင်ရေးပြည်ရင်းပြည်ပကနေလှူဒန်းတဲ့ပျက်စီးတွေကိုလည်းသက်ဆိုင်ရာဌာနအလိုက်ဒေသအလိုက်စနစ်တကျဆောင်ရွက်နိုင်ဖို့ဆွေးနွေးခဲ့ပါတယ်။ဒါအပြင်ပျက်စီးဆုံးရှုံးမှုကိန်းဂဏန်းအချက်လက်တွေအချိန်နဲ့တပြေးညီတင်ပြနိုင်ရေးဆယ်မြောင်းတတ်တမန်ညည်ရည်ကြီးမှုအတိပေးချက်တွေကိုထိခိုက်နိုင်ခြေရှိတဲ့ဒေသအလိုက်ကြီးညာသွားဖို့နဲ့လိုအပ်ရင်ကြိုတင်ရွှေ့ပြောင်းနိုင်ရေးကိုပါထည့်သွင်းဖို့စတဲ့စီမံခန့်ခွဲမှုလုပ်ငန်းတွေကိုဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ချပါတယ်။